လိုက်ထပါရှင်တစ်ခါဒီနေ့ play မလုပ်လို့ရတယ်နော်ဆိုဒီပါလားဆိုတော့လေဘဘလို့တို့ခဲတာအပါနဲ့ပေါ့နော်ရလေးထပ်ပြီးပါထပ်ပြီးမဒီဖောင်းနေလေးနဲ့လိုက်ဆိုရတော့နော်ဆိုတော့ဒီကောင်လေးတော့လုပ်ပြပေးမယ်ခဏလေးမြင်ရပါတယ်ခဏလေးများတော့ဘာလို့ရအောင်ဒီကောင်ကတော့ဒီပဲဆက်ဆက်ဆက်ရှိတယ်ဒီကတော့ဘာပြောလာလဲဟောလာပါအဲ့ဒါတော့ပါတယ်အဒီလိုက်တော့ဘာလို့လိုက်ကြတော့ဘယ်လိုရရရရပေါ့အားတော့လိုက်ပဲတော့ဒီလိုလေးလိုက်လို့ဟုတ်တောက်တော့ညတော့ပြန်နော်တော့ကန်တော့ကြာပြီးပါလိမ့်တော့လေဖက်ဒီအားဒီပါတော့ရေးကြည့်ပိုင်းမှာလိုက်ပေါ့နော်ပုံလေးဆွဲပြီးအဲ့လိုပုံလေးဆိုရင်ဖြတ်ပေးပဲပေါ့နော်ပေါ်ပြလေးနဲ့ဖြတ်ပေးပါမယ်တော်တော်ရေးကြည့်လိုက်လို့ကြည့်ပါရှင်ထပ်လို့ဖြတ်လိုက်ပြီးဒီမှာခဲရနေလိုက်နေလုံးပါညာတော့ပေါ့နော်ဒီမှာပေါ့နော်ကိုလေးဖြတ်ပေးလိုက်ပါရှင်ဆိုရင်တော့ဖောင်းနေနဲ့ဖြတ်သွားပြီးတော့ဒီဖောင်းနေနဲ့ပဲဆိုရမယ်ဖြစ်တော့ပြတ်ဒီဘက်မှာလည်းဒီလိုဖြတ်ပေးလိုက်ပေါ့နော်ဒီတိုင်းပါရှင်ဒီမှာဖြတ်ပေးလိုက်မချင်တဲ့ဘာလာပြီးမှပြန်လိုက်ကြာပြီဒီမှာဖြတ်လိုက်ပြီပေါ့ဆိုခရီးမှာနောက်မှရောက်လိုက်ခိုင်းတဲ့အတွက်ကြောင့်မို့ပါရှင်စစ်လိုမျိုးလေးပေါ့နော်ဒီလိုစစ်ပါမယ်စာဒီကာကွာတော့ဖြတ်လိုက်တယ်ဖြစ်ပေါ့ဒါပေမဲ့ဒီလိုလုပ်လိုက်နေလို့ဆိုလဲထောင်းနေနေပဲလိုက်တယ်မကလေးလိုက်ချက်ကျင်လာဘယ်ထက်လဲကိုချိန်နေတဲ့အခါတော့ကနေရောကပြည့်ဟီဟီဆက်လိုက်ဒီလိုစိတ်လာဟီဟီလာလေလာသူလေးလှုပ်တယ်တို့လှုပ်တယ်တို့ဒါဝိုင်းနေဒီမှာကိုကြီးရွာကြီးတော့ကဘလာကိုမိုက်သွားလေဒီတာဆိုဂျမ်ဘိုကတော့ဒီလိုတော့အနာကြီးရပါမှာပေါ့နော်ပွဲကြကိုရှိသေးပါလေဟဲ့လို့အဲ့ဒါလေးဖောင်းနေတယ်ပွဲသေးတယ်နော်ဒီဖောင်းနေရတော့ဘိုးတို့လည်းခဲရလိုက်နေတယ်နော်မပွဲထားလိုက်တာမဖြစ်တာဒီမှာအနောက်မှာပေါ့ကိုကမဲနေရ